想吧，想吧，真的想你呢，就爱你呢。阿库湖吧嘞，哦，小哥哥的婆家嘞，都家嘞，哦，都都的婆家的，如果小哥哥不，我爸的婆家嘞，哦，你妈哩家嘞，哦，我爸不，都都靠近的路靠你了呗，真的，真的也讲不起了不。真的我爸路嘞么靠呢，小哥哥路嘞么靠呢，哦，今年啊你比较七十努力呢，哥哥路靠呀呗。ฮะฮ่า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 
ဟိုတရုတ်ဆောင်မယ်ကျွန်တော်ဟိုတဘာဝကျတရုတ်ဆောင်ခဲ့တယ်လို့မပြောဘူးကျွန်တော်လည်းအဲ့လိုမျိုး over tin နေဟိုဟိုဘယ်လိုကောင်းမလဲဟိုအဲ့အဲ့လိုမျိုး professional မဖြစ်ခဲ့ရမျိုးရှိခဲ့တယ်ဆိုတော့နောက်ပိုင်းကျလို့ရှိရင်တော့ကျွန်တော်အတက်နိုင်ဆုံးအဲ့လိုမျိုးဟိုတဘာဝကျကျကျွန်တော်တရုတ်ဆောင်မှုအတွက်ကျွန်တော်ကြိုးစားသွားပါမယ်လို့ဟိုကျွန်တော်ပြောချင်ပါတယ်ဟုတ်